Sakane dwell out. Okay, good to know. Down there, Mombine, Jamie, your mune, yet a quick. You must be by. Go by ye, your long, do poor, sissy wood to it. Go by years and he, Madame Nanette, she's a pony, Puesimia, and you go monomania, and Damia, General Puesimia, Alo, Puom, you land at Puene, General. The same, yet a poor move. General Dillure, Chemiao, Mimi and Egyptian by. လို့စေနိုင်ဝက်ခန့်စကားပြောဆိုချက်မှာလိလာတွေ့ရှိရသမျှပထမဆုံးတစ်ချက်ကိုလဲတာကဖန်းစီတဲ့ရက်ကိုလွဲနေပါတယ်။၂၈ရက်နဲ့၃၀မြို့နယ်မှုက၃၀လို့ဆိုပါတယ်။စကမ်းမှုအမှုဖွင့်ပေးတာ၂၈ရက်လို့ဆိုပါတယ်။ကိုစတင်ဖန်းစီတဲ့ရက်စွဲအချိန်ကြီးနန်းနဲ့စနေကြမလောက်ထားဘူးဆိုတာပထမပေါ်လဲပါတယ်။ဒုတိယကတော့ဖတ်စတင်ဖန်းစီစဉ်ကရဲတက်ဒုတက်ဒုတက်ချက်တူနဲ့တက်ချက်တူ။တခြားစဉ
ဒါကိုကျွန်တော်တည်တည်ချာချာမေးကြည့်ပြီးတော့ကာဝေးဝင်းကြီးဌာနကထုတ်ပြန်တဲ့လှေပေါ်မှာရေစုံနေတဲ့လူတယောက်မတင်ငါဘွယ်တွေ့ရှိလို့ဖမ်းဆီးတယ်ဆိုတော့ထုတ်ပြန်ခြင်းနဲ့ကွဲလွဲနေတယ်ဆိုတော့အကြောင်းမေးတော့ကွဲလွဲနေကြောင်းသူဝင်ခံပါတယ်ဒါဆက်သူရစတင်ကွဲလွဲတဲ့အချက်ပါရဲကဖမ်းဆီးတယ်သူ့ဘီမဲ့သူတက်ဆိုင်နေသူ့ရဲ့အထက်စခန်းမှုနဲ့ရဲလုံထုံလုံကြီးရအကြောင်း
အဲ့ဒီနောက်ပိုင်းကိုပါကြီးဘာဖြစ်သွားလဲဘယ်တော့တည်သွားလဲဆိုတော့သူတို့မသိဘဲနဲ့ voice channel မှာပါလာမှကိုပါကြီးတည်ဆုံးတယ်ဆိုတာကိုသိရတယ်လို့မြန်နယ်မှုကပြောပါတယ်ဒါမြန်မာနိုင်ငံရဲ့အုပ်ချုပ်ရေးတရားစီရင်ရေးမြန်နိုင်ငံရဲ့မော်လမြိုင်မြို့နယ်တွင်မှာရှိနေတဲ့ယနေ့နောက်ဆုံးအခြေအနေပါနောက်ကျွန်တော်တို့သိလို့တဲ့အချက်တွေကိုမြင်တော့အခုနိုင်ငံတော်အဆင့်မြန်မာနိုင်ငံလူ့ခွင့်ကော်မရှင်ကဆင်းလာပြီးစစ်တဲ့အခါမှာတပ်ဆိုင်တဲ့တပ်မတော်ကကိုပါကြီးကိုပြစ်ခတ်ဖမ်းဆီးတပ်ဖြတ်လိုက်တဲ့တပ်မတော်ကတပ်တင်တက်ကရအထောက်ထားတွေဓာတ်ပုံမှတ်တမ်းတွေထုတ်ပြခြင်းရှိမရှိမေးတော့လဲသူမသိပါဘူးတဲ့နောက်တစ်ခါအခုတပ်ဆိုင်တဲ့ရဲတပ်ဖွဲ့ကိုအခုပြန်လည်စုံစမ်းစစ်ဆေးဖော်ထုတ်ဖို့အတွက်မနက်ဖြန်ကဆိုမှုကွင်းဆရာဝန်တွေသွားပါမှာပေါ့တော့ဒီမြို့နယ်မှုကိုကျွန်တော်တို့မေးပါတယ်တရှိဖြစ်ပေါ်ခဲ့တဲ့ဖြစ်စဉ်မှာပါဝင်ပတ်သက်ခဲ့တဲ့ကိုပါကြီးကိုပြစ်ခတ်ခဲ့တဲ့ဆိုတော့တပ်ဖွဲ့ဝင်တွေကိုရဲတပ်ဖွဲ့ဝင်တွေနဲ့ခေါ်ယူဆင်မေးဖို့ကြိုးစားဘူးသလားဆိုတော့သူတပ်ဖွဲ့အကြီးအကဲတူကိုသူတောင်းဆိုဖို့ပါတယ်တောင်းဆိုကြည့်ပါတယ်တဲ့ဒါပေမဲ့တပ်မတော်ကအကြီးအကဲကပြန်ကြားလာဟာမြန်မာနိုင်ငံလူ့ခွင့်ရေးကော်မရှင်လို့နိုင်ငံတော်အဆင့်မို့တာလင်းအထူးခွင့်ရေးနေနဲ့တပ်မတော်ကလက်ခံတွေ့ဆုံခွင့်ပေးခဲ့တာဖြစ်ပြီးယခုမြန်မာနိုင်ငံရဲတပ်ဖွဲ့နဲ့မှုကင်းစုံစမ်းစစ်ဆေးကော်မရှင်အဖွဲ့တွေတောင်းဆိုလာတဲ့ဒီတပ်ဖွဲ့ဝင်သူတပ်မတော်သားတယောက်ကိုတပ်မတော်သားတချို့ကိုမှုကင်းဒီတပ်ဖြတ်မှုဖြစ်စင်မှာပေါ့ပတ်သက်ခဲ့တဲ့တပ်ဖွဲ့ဝင်တချို့ကိုတက်တည်အဖြစ်ခေါ်ယူစစ်ဆေးဖို့ဆိုတဲ့အကြောင်းအရာတော့ခွင့်မပြုနိုင်ဘူးလို့ညှင်းဆန်တဲ့တည်ရပါတယ်။အဲ့တော့လက်ရှိဖြစ်စင်မှာတိတိကျကျပါဝင်ပတ်သက်ကျူးလွန်ခဲ့တဲ့တပ်ဖြတ်ခဲ့တဲ့ဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ဂွင်းဆက်ကြကြဖြစ်စဉ်အမှန်ကိုကျွန်တော်တို့လူမှုအဖွဲ့အစည်းတွေတီးခွင့်လုံးဝအလံဝေးကွာသွားပြီဖြစ်ပါတယ်။အဲ့တော့တပ်ဖက်ကထုတ်ပြန်လာတဲ့ထုတ်ပြန်ကြေညာချက်ကိုသာလျှင်ဟုတ်သည်ရှိသည်မဟုတ်သည်ရှိသည်မိမိတို့ဘာတက်တည်မှခိုင်မာတဲ့အထောက်အထားမှမရှိဘဲလက်ခံရတော့မယ့်အနေအထားဖြစ်နေပါတယ်။ဒါကြောင့်မို့ဒီအမှုကြီးဟာတပ်မတော်ဖက်ကမှန်ကန်ကန်ပွန့်ပွန့်လင်းလင်းယူသားဖြောင့်မတ်စွာတကယ်ပါဝင်ကျူးလွန်ပတ်သက်ခဲ့တဲ့အရာရှိစစ်တီတွေကိုထုတ်ပြန်ကြေညာခြင်းတဆိုင်တဲ့လူမှုဖွဲ့စည်းနဲ့တရားဝင်ဖွဲ့စည်းထားတဲ့စုံစမ်းစစ်ဆေးအဖွဲ့ကတာဝန်ရှိတဲ့မှုကင်းဆရာဝန်ကြီးတွေ CID အပါအဝင်ဒီမှုကင်းကျွမ်းကျင်တဲ့လူသက်မှုကျွမ်းကျင်တဲ့ပုဂ္ဂိုလ်များရဲ့ခေါ်ယူစစ်ဆေးမေးမြန်းခြင်းတက်တည်ဖြစ်လက်ခံရရှိခြင်းမရှိသမျှလိညာလှည့်ဖြားမှုတစ်ခုစစ်ရာဇဝမှုတစ်ခုဖြစ်တာတမိုင်းတွင်နေမယ်လို့ကျွန်တော်လက်ရှိခြေနေရဒီကနေ့ညသုံးသက်ချက်ကိုမှတ်တမ်းတင်လာပါတယ်မနေ့ဖြန်မှာအလောင်းတူဖော်ခြင်းအလောင်းကိုစစ်ဆေးခြင်းအလောင်းစစ်စစ်ချင်းကထွက်ပေါ်လာတဲ့ရလက်ပေါ်မှာအကဲဖြတ်ခြင်းကောက်နှုတ်ချက်ချခြင်းထုတ်ပြန်ကြေညာခြင်းသုံးသက်ချက်ထုတ်ခြင်းဥရိယကျုံးဝင်မှုအကြောင်းအရာတွေကိုညှိနှိုင်းခြင်းဒါတွေကိုဆက်လက်လေ့လာပါမယ်။ပြီးရင်ဒီရုပ်အလောင်းကိုတက်ဆိုင်ရာမိသားစုတည်ဆောင်ခွင့်ရှိမရှိကိုပါကြီးရဲ့ရုပ်အလောင်းဟုတ်မဟုတ်စတဲ့အကြောင်းအရာတွေကိုကျွန်တော်တို့အားလုံးအလေးအနက်စိတ်ပါဝင်လာတော့စောင့်ကြည့်ကြမှာပါ။ကျွန်တော်တို့နိုင်ငံသားတအူးဥပဒေမဲ့မတရားတပ်ဖြတ်ခံရခြင်းကို
တပ်ဖြတ်တဲ့တရားခံဖို့ထုတ်နိုင်ခြင်းမရှိသမျှအဲ့ဒီလူသက်သမားနောက်ထပ်သက်မဲ့သူဟာတင်းတော့မဟုတ်ကျွန်ုပ်ဖြစ်နေမှာပါကျွန်တော်ဒီမျိုးစမှာ